ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ကတော့ရှာမှာပေါက်တဲ့အနာလေးတွေပစုံမှာနောက်တော့တဖုံးတွေမှာပေါက်တဲ့အနာလေးတွေအကြောင်းကျွန်တော်နည်းနည်းလေး sharing လုပ်ချင်တော့ပါအဓိကတော့အဲ့အနာလေးတွေကကျွန်တော်တို့စိတ်ပီစီမှုများဖြစ်တယ်ဗျတော်တော်များများတော့သိကျင်တာတော့ဒါတွေကဘာလို့ပေါက်တာလဲဘယ်လိုလုပ်ရင်အမြန်တက်တာလဲဘယ်လိုပျောက်လဲပေါ့နော်ဒါတွေကပျောက်ပါတယ်သူကသူလည်းပျောက်ပါတယ်ဒါပေမဲ့မြန်မြန်ပျောက်ချင်နေဆိုရင်တော့လိုအပ်တဲ့ဗိုက်တာမင်ဓာတ်တွေနှီးဝဲမယ်လိမ့်စေးလေးတွေနဲ့လိမ့်မယ်ဆိုရင်ဒါအမြန်ပျောက်တယ်ပေါ့နော်ဒီတိုင်းလည်းသူကလည်းသူပျောက်ပါတယ်အဓိကတော့စိတ်ပီစီမှုလျှော့ချရမယ်ရေနံမှတောက်အောင်မယ်အေးဘောအေးရမယ်အဓိကလိုအပ်တဲ့ဗိုက်တာမင်လေးတွေပါဗိုက်တာမင်လဲဆိုတော့ဗိုက်တာမင် B2 ဗိုက်တာမင် C ဒါလေးအနည်းငယ်လေးပို့ပြီးတော့နှီးဝဲပေးပါလိမ့်စေးလေးလိမ့်မယ်ဆို general လိမ့်စေးလေးကိုကျွန်တော်တို့နည်းနည်းလေးကိုဖြစ်တဲ့အနာလေးပုံမှာလိမ့်လို့ရပါတယ်အဓိကတော့လိမ့်မယ်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးကြီးကျွန်တော်တို့ပုံမှန်အရေပြားမှာလိမ့်တယ်လို့ကြီးမလိမ့်မဲနဲ့သူကဒီလိမ့်စေးလေးကိုနည်းနည်းလေးယူပြီးတော့အနာလေးပုံမှာပုံထားလို့ပဲအဆင်ပြေပါတယ်ဒါပေမဲ့ဒါကလည်းခဏပါပဲအဓိကတော့ရေမြမတ်တော့စိတ်ပီစီမှုလျှော့လိုအပ်တဲ့ဗိုက်တာမင်လေးနှိမ့်ဝဲရင်တော့အမြန်ဆုံးတက်တာပါတယ်ကျွန်တော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ sharing လုပ်တာပါကျေးဇူးပါ